ဒီကိုလည်းမရောက်ဘူးတဲ့ခါကျတော့ဒီဈေးကဟိုဘယ်လိုပြောမလဲဟို traditional ဆန်မယ်လို့ထင်တယ်ဒါပေမဲ့တကယ်ရောက်သွားခါကျတော့နည်းနည်းဟိုဟာဖြစ်တယ်ပေါ့နည်းနည်းခစ်မိလာရင်တော့အဲ့လောက်ကြီးကိုစိတ်ကူးတွေကထားတဲ့အတိုင်းတော့ဖြစ်မလားပေါ့ဒီဘောဆိုဒီကနေထွက်လာတဲ့လမ်းနဲ့ဒီကကကွန်နစင်ဘေးနားလေးကတင်းလာတဲ့ရွာဝင်ပြစ်တယ်ပေါ့အဲ့ရွာမှာဝင်ပြစ်တဲ့ရှိမှာဒီရွာမှာထူးခြားတဲ့အားကတော့ဒီကရားလူမျိုးတွေပေါ့ဒီအသက်ကြီးတဲ့လူတွေကအခုချိန်ဒီပဲဒီတို့ယူရတိုင်းနာဝတ်စုံတွေဝင်နေကြတော့မှရှိသေးတယ်အဲ့ဒီရဲ့တို့ရဲ့ portrait ပုံတွေကအရင်လဲစိတ်ဝင်စားဖို့ကောင်းတယ်ပြောလဲ photography ရပဲကြည့်ပါပဲကြည့်ပေါ့နော်အရင်လဲစိတ်ဝင်စားဖို့လည်းကောင်းတယ်ပြီးတော့တပုံအားဖြင့်လည်းအရင်လဲဟိုအားကောင်းတယ်ပေါ့နော်နောက်ပိုင်းတော့ဒီကုန်းမကနေတပုံရိုက်မယ်ဆိုရင်ကုန်းမကနေတော့ရိုက်လို့ရအောင်ဒါပေမဲ့ကုန်းမကနေတပုံရိုက်တဲ့အခါကျတော့တယ်လီလန်းနဲ့ပဲရိုက်လို့ရမှာတယ်လီလန်းနဲ့ရိုက်တဲ့ပုံနဲ့ဒီ white နဲ့ရိုက်တဲ့ပုံနဲ့မပြီးတော့ဒီ white angle နဲ့ဒီအနီးကရိုက်တဲ့ပုံလို့ရင်တော့ရေးရဲဆင်းရဲဖြစ်တယ်ပေါ့နော်ရေးရဲဆင်းရဲဖြစ်တော့တချို့လူတွေလည်းမျော့တွေ့တာတွေပါတွေ့ရပေါ့နော်ကိုယ်လည်းတွေ့မလားဆိုရင်အဲ့လိုမျိုးတော့ဘယ်လိုပြောမလဲပြန်ပြီးကြည့်နေမိအောင်မောင်ရသူတို့အိမ်ပဲသွားလိုက်မယ်လေဒါကနေအတွက်မတရားစကားဆိုတော့ဒီ data လေးလာတာပေါ့နော်အရင်လဲစိတ်ချမ်းသာဖို့ကောင်းတယ်အရင်လဲပြောဖို့ကောင်းတယ်We have a long coastline stretching from the Arakan side right down to the south, to Victoria Point, which is now called Koh Tao. And we have a very big archipelago, about 800 small little islands near MYANMAR. The English town name is Mercury. The seaside places that we like to go is mainly in the Arakan side. Starting from Nepali, which is the best beaches, and many hotels are coming up there. But it is still a very picturesque place. I'm a photographer shooting in Koh Tao for 7 days in Myanmar. Especially in Myanmar right now with the changes that have happened in terms of the media, photojournalism, any kind of journalism, but particularly photojournalism, documentary photography. It's a really interesting time to be a photographer here. British photographer Matt Grace was the only international photographer on the project who also lives in Myanmar. Since I arrived, as I said, I've been focusing on the aspect of Koh Tao as a seaport, a small seaport, but the fact that it's so close to the sea kind of dictates a lot of what goes on here and how people live and how people work. And we didn't have any problems with that, which has been great and has been true the whole week. Almost 90% of Myanmar's 50 million people practice Buddhism. All Buddhist males are expected to ordain as novice monks at least once in their lives. The effect of Buddhism means tranquility, peace, and gentleness, tenderness with each other. And I see everywhere
So the experience on every hill, wherever you look, there is some stupa, there is some pagoda, there is some Buddha watching you. And that reminds you that he's everywhere. And it's such a fantastic feeling, which is something so unique for me to come and photograph all the way to Myanmar. Well, the difficulty is not from the people. The difficulty is that sometimes, you want much more and you want everybody to be involved.ဒီနေ့ကတော့ကျွန်တော်ပသိမ်မှာပဲအဓိကအခြေခံမိရိုက်တယ်ပေါ့မနက်ကပသိမ်ထီလုပ်ငန်းနောက်ပြီးတော့ဒီဒေတာထွက်ကုန်စားလုပ်ငန်းပေါ့နော်ပြီးတော့ညနေပိုင်းမှာဒီပသိမ်မျိုးရဲ့ဒေတာကန်တွေရဲ့တွားလှုပ်ရှားမှုပုံစံ lifestyle လေးတွေပေါ့နော် street photography လေးနည်းနည်းပါမယ်ပြီးတော့ညနေပသိမ်ရဲ့ sunset ပေါ့နော်ဒါပသိမ်တရာနာမှာရိုက်ဖြစ်တယ်ပုံမှန်မြင်နေကြမဟုတ်တဲ့နေရာဟာမျိုးလေးတွေဥပမာညနေပိုင်းကျွန်တော်ရိုက်တဲ့မောင်မှာအိုးလေးတွေကိုနေကနေလာပြီးတော့ပသိမ်မျိုးပေါ်အိုးနဲ့လာရောင်းတာပေါ့ဒါ mobile shop ပုံစံမျိုးပေါ့နော်သူတို့ဒီအိုးဆိုင်နေဝလာမတင်ဘူးဒီလှီနဲ့ပဲကန်းနာမှာထိုးပြီးတော့လာရောင်းတယ်ဒါတွေတခြားနေရာတွေမှာတွေ့ရခဲ့တဲ့ဟာမျိုးပေါ့နော်ပသိမ်ထီပေါ့ပသိမ်ထီကတော့ပသိမ် treatment တစ်ခုတော့ဖြစ်တယ်ဒါပေမဲ့ပို့ပြီးတော့ promote လုပ်ဖို့လိုတယ်ပေါ့နော်အပြင်မှာတော့မမြင်ရနိုင်ဘူးပသိမ်ထီလုပ်ငန်းလို့ဟာမျိုးပေါ့နော်အဲ့ဒီကျွန်တော်တို့တော့စိတ်ဝင်စားဖို့ကောင်းပါတယ်ဒီနေ့တော့မမေ့ရဒီအောင်စားဆက်ကိုတွားရိုက်တယ်ခလေးလေးတယောက်ကင်မရာထိုးချင်နေတာခလေးကကြောက်ပြီးငိုသွားတယ်ကျွန်တော်မို့တွေပါကြေးပြီးချော့ခဲ့ရတယ်တကယ်တမ်း data အနေနဲ့ data တစ်ခုလုံးအနေနဲ့တော့ develop ဖြစ်လာတယ်ပြောလို့ရတယ် data မှာတကယ်နေတဲ့လူတွေကတိတ်ကြောင်းလဲဟန်မတူကျွန်တော်အမြင်ပေါ့နော်ဒီနေ့ရိုက်လိုက်တဲ့ပုံကမနေ့ကဆိုတမိုင်းဖြစ်သွားပြီကျွန်တော်တမိုင်းကို record လုပ်နေရလို့ပဲယူဆမိတဲ့ကျွန်တော် photo တော့ဖြစ်တာတော့ကျွန်တော်ရှင်းတယ် First day we went around taking sceneries and some people on the river, some boats on the river and trying to find crocodiles. But we didn't see any crocodile first day. French photographer Alain Compost traveled to Bogolé to capture wildlife and document river villages. We usually go to villages along the river so we can meet the local people, doing their daily business. So we can see how they live, on the houses, on the fishermen. They are very good to photograph because they are very natural. Yeah. So they don't mind. So we ask them the permission, and they say okay. So they smile and very nice people. Their life is quite difficult because they have to, it's not an easy area to live in, because the water is, the fresh water is very difficult. Although it's a big river, but the water is salty. So for them, during the dry season, like now, it's every day is a challenge. Yes. So they have to survive, and it's not easy. It's quite remote, but it's what I like to do actually. I prefer working here than doing photos in the city.
ချင်းအောင်သွားရတော့အဓိကတော့အဲ့ဒီဟိုဘောနော်ရခိုင်ဘက်မှာဆိုရင်လေဟိုလူမျိုးပေါင်းစုံရှိရဗျမျိုးသမီးတွေနဲ့တွေ့တယ်ဗောနော်ပရဲထူသွားတဲ့မျိုးသမီးတွေနဲ့တွေ့တော့သူတို့လည်းမေးကြည့်တဲ့အချိန်ကျတော့သူတို့အခုနောက်ပိုင်းမျိုးဆက်တွေဆိုရင်သူတို့ကမထိုးတော့ဘူးဗောနော်အဲ့ဘက်မှာရှိတဲ့ချင်းတွေကတော့မထိုးတော့ဘူးနှစ်ပေါင်း90ရှိသွားပြီဗောနော်မထိုးတော့ဘူးဆိုတော့ဒါနောက်ဆုံးဒီရခိုင်ဘက်မှာကြံခဲ့တဲ့ချင်းတွေရဲ့နောက်ဆုံးမျိုးဆက်လို့တော့ပြောလို့ရတယ်ဗောနော်ဒီကတော့လမ်းမဆက်တဲ့ကြီးကတော်တော်လေးကိုအဆင်မပြေဘူးဗောနော်စစ်တွေမှာဆိုစစ်တွေဟိုဘက်တန်ငါရွာပေါ့ဟိုအဲ့တန်ငါလို့တဲ့ရွာကိုသွားတာတန်ငါလို့တဲ့ရွာသွားတော့လေအဲ့တိုင်းပင်လယ်ဖြတ်ပြီးတော့ပင်လယ်သဘောမျိုးဖြစ်နေတာပေါ့နော်တချို့တောင်တွေဆိုရင်ကျွန်တော်တို့ပထမဆုံးတက်တဲ့တောင်တွေလို့တော့ပြောလို့ရတယ်သူတို့ဆန်လိုက်ပို့နေကြတောင်တွေမဟုတ်ဘူးပေါ့နော်ဆန်လိုက်ပို့နေကြတောင်တွေမဟုတ်တော့ဒါကိုယ့်ကိုရှာပြီးတော့ရိုက်ထားတဲ့တောင်တွေလို့တော့ပြောလို့ရပါတပုံစံတယောက်ကဟိုမှာတွေးမဲ့ situation ကိုကိုကအကောင်းဆုံးပဲဘယ်လိုဖန်တီးရမလဲဆိုတာပဲပေါ့နော်အဓိကတော့ပုံမရဘူးဆိုတော့အထက်ဘယ်လိုပြောမလဲပုံနေသွားမှာပဲဖြစ်သွားနိုင်လိမ့်မယ်ပုံတော့ဒီဓပုံဆရာတိုင်းကရအောင်ရိုင်းနိုင်မှာပါမြန်မာနိုင်ငံသားတယောက်အနေနဲ့ကျွန်တော်မြန်မာရှုခင်းတွေမြန်မာမြေတော်တော်တဘောဝတွေကိုကျွန်တော်ဖော်ပြခွင့်ရတဲ့ကဘာကိုချပြခွင့်ရတဲ့စာအုပ်ဖြစ်နေတဲ့အတွက်မြန်မာနိုင်ငံသားတယောက်အနေနဲ့လည်းကျွန်တော်ခေါ်ယူတယ် Following their 7-day adventures, the 30 photographers gathered in Yangon at the Chatrium Hotel, where tens of thousands of photographs were downloaded, collected, and organized with the collaboration of the project's editorial team. Their precious images would be later assembled into the 7 Days in Myanmar book. On May 4th, 2013, everyone involved, including the photographers, editors, sponsors, contributors, and support staff, gathered together for one last time to exchange stories and celebrate their achievement. 7 Days in Myanmar is the collective vision of many people and organizations, realized through the skillful lenses of 30 of the world's best photographers, with one collective aim: to bring you the true depth of this enchanting nation through 1 week of its dynamic and colorful life.